တကယ်ကြလို့မင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ကစွန်းရဲ့အဆက်ကျော်မှာဖြစ်ပါတယ်ဒီကစွန်းရဲ့အဆက်ကျော်လေးဟာမလေးရှားနိုင်ငံရဲ့ကစွန်းရဲ့အဆက်ကျော်ပုံဂျော်နီလေးတိုင်းကျွန်တော်ပြန်ပြီးတော့ကြော်ထားခြင်းဖြစ်ပါတယ်ငွေဥတီနှမျိုးနဲ့ခက်ဆက်ဆက်လေးကြော်ထားတာကြောင့်ထမင်းမစားခြင်းတဲ့အချိန်မျိုးမှာဆိုရင်ကတွင်းတွေ့စေတဲ့ဟင်းလီတပွဲလည်းဖြစ်ပါတယ်ကစွန်းရဲ့ကိုကစွန်းရဲ့ချင်းချက်တဲ့ကစွန်းရဲ့အလိုမျိုးအရှိလေးကိုပဲကျွန်တော်သုံးပါတယ်အရွက်နဲ့အယိုကိုတီးတန့်ခွဲပြီးတော့ထားပေးထားပါမယ်ခင်ဗျာလိုအပ်တာတွေကတော့ငြိမ်သည်ပါဒီငြိမ်သည်ကလုံးဝမဆက်ပါဘူးအရန်ကိုမှွေပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ပုံမှန်ထည့်စားနေကြငြိမ်သည်အဆက်ကိုသုံးပါမယ်ပြီးသွားရင်ကြက်တွန်နီကြက်တွန်ဖြူနောက်တစ်ခုကကြတော့ပဇွန်ကပိအနေငယ်လိုအပ်ပါတယ်ခင်ဗျာဒီပဇွန်ကပိကြောင့်လည်းဒီဟင်းကမှွေပြီးတော့စားကောင်းပါတယ်ပဇွန်ကြောင့်တွေကိုရေနဲ့မိနစ်30လောက်စိမ့်ထားပေးပါခင်ဗျာကျွန်တော်ကတော့အားလုံးကိုစက်နဲ့ထည့်ချိန်မှာဖြစ်ပါတယ်။ဒါကြောင့်ငြိုတီးစိမ့်တွေကိုအညာချွေမယ်။ချွေပြီးတော့ငြိုတီးအရန်ဆက်တဲ့အတောင်တွေကိုကျွန်တော်ကတော့အစိတွေထုတ်ထားပါတယ်။အကဲကအဆက်ကြိုက်ရင်တော့ဒီအစိမထုတ်ပဲတစ်ခါရရောချိန်လို့ရပါတယ်။ဒါပေမဲ့ဒီငြိုတီးအကြီးကိုကြတော့ကျွန်တော်အစိမထုတ်ပါဘူး။ဒီတိုင်းပဲထည့်ပြီးတော့ရောချိန်မှာဖြစ်ပါတယ်။အနှစ်ပုံစံရဖို့အတွက်ကျွန်တော်ကတော့ဟင်းချက်တဲ့စီကိုသပွဲနှစ်စုံတစ်စုံစာလောက်ထည့်ပြီးတော့ချိန်မှာဖြစ်ပါတယ်။အားလုံးရောချိတ်တဲ့အခါမှာကျွန်တော်ငပိကိုတော့အထည့်ပြီးမချိတ်ပါဘူးခင်ဗျာ။ငြိုသီးနှမျိုးရဲ့ချက်တွန်ဖြူချက်တွန်နီကိုရောချိတ်မယ်။ချိတ်လို့တော်တော်လေးညက်သွားပြီဆိုမှကျွန်တော်ကရေစိမ်ထားတဲ့ပစွန်ကြောက်ကိုထည့်ပြီးချိတ်မှာဖြစ်ပါတယ်။အကယ်၍ငြုပ်စုံနဲ့ထောင်းရင်တော့အားလုံးတစ်ခါတည်းညက်နေအောင်ထောင်းပြီးလို့ရပါတယ်။ချိတ်တဲ့အခါအနှစ်ပုံစံရသွားပြီဆိုရင်ကျွန်တော်တို့ပစွန်ရစကြော်လို့ရပါပြီ။ဒီနေရာမှာကျွန်တော်ကတော့ဒီဟင်းအနှစ်ကိုများများလေးလှုပ်တာဖြစ်ပါတယ်။ဒါမှဒီကစွန်ရကျော်ပို့ပြီးတော့အရသာရှိမှာဖြစ်ပါတယ်။ပထမဆုံးပစွန်ငပိကိုမှွေးလောက်အိုးနဲ့အိုးပူတိုက်ပေးရမှာဖြစ်ပါတယ်။ဒါပေမဲ့ဒေအိုးမှာကတ်နေမှာဆိုတဲ့အတွက်ကျွန်တော်ကစီလေးနဲ့ငယ်ထည့်တယ်။ထည့်ပြီးမှပစွန်ငပိထည့်ပြီးတော့မှွေးလောက်ခမန်းကြီး3မိနစ်2မိနစ်လောက်ကိုကင်ပေးရမှာဖြစ်ပါတယ်။ဒါမှပစွန်ငပိကပို့ပြီးတော့မှွေးမှာဖြစ်ပါတယ်။ငပိနဲ့လေးမှွေးလာပြီဆိုမှကျွန်တော်စီထည့်ပါမယ်။စီအားခမန်းကြီးစပွဲတင်စုံ2ဆွန်း3ဆွန်းလောက်ထည့်လို့ရပါတယ်။အနှစ်များရင်များတယ်လို့စီထည့်လို့ရပါတယ်။ပြီးသွားရင်ခုနကညက်နေအောင်ကြိတ်ထားတဲ့ဟင်းအနှစ်လေးကိုထည့်ပြီးတော့စီသက်ပေးရမှာဖြစ်ပါတယ်။ဒီဟင်းအနှစ်တွေထည့်တဲ့အချိန်မှာကျွန်တော်တို့မီအားကိုအနှဲငယ်လေးလျှော့ပေးပါ။လျှော့ပြီးတော့မီအေးအေးနဲ့ပဲမှွေးလာတဲ့အထိစီသက်ပေးရမှာဖြစ်ပါတယ်။ဒီနေရာမှာစီပြန်ဟင်းချက်တယ်လို့စီတွေအများကြီးထည့်ပြီးတော့စီသက်စရာမလိုပါဘူးခင်ဗျာ။စီများရင်ဒီဟင်းကလုံးဝစားလို့မကောင်းပါဘူး။စီတက်တဲ့အခါမှာဒီငြိုတီးအနှစ်တွေကအနှဲငယ်6တွွတ်တွွတ်လေးနဲ့မှွေးလာပြီဆိုရင်ကျွန်တော်တို့အရသာစားထည့်ပါမယ်။စားကိုလက်ဖေးစုံ4ပုံတစ်ပုံလောက်ထည့်မယ်။ပြီးသွားရင်တကြားကိုကျွန်တော်ကတော့လက်ဖေးစုံတစ်စွန်းစားလောက်ထည့်ပါရတယ်။အကဲကွာတကြားအရသာမကြိုက်ဘူးဆိုရင်ဒီနေရာမှာဟင်းခတ်မောက်အချိုမောက်ကိုအစားထိုးလို့ရပါတယ်ခင်ဗျာ။အရသာထည့်ပြီးတော့အနှဲငယ်လေးမှွေးလိုက်တဲ့အခါမှာစီအနှဲငယ်ပြန်လာပြီဆိုတာနဲ့ခုနကဒီဖြတ်ထားတဲ့ကစွန်ရအယူတွေကိုထည့်ပြီးတော့ကြော်ပါမယ်။ကစွန်ရအယူတွေမှာရေအနှဲငယ်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကြော်တဲ့အခါမှာရေထည့်ဆရာမလိုပါဘူး။မီးအီးလေးနဲ့ပဲအယူတွေအနှဲငယ်နူးသွားအောင်ကြော်ပေးရမှာဖြစ်ပါတယ်။ဒါမှဒီအရွက်ထဲကအယူထဲကရေတွေထွက်လာပြီးတော့ဟင်းအနှစ်ကအနှဲငယ်လေးကျဲသွားပါလိမ့်မယ်။ကစွန်ရိုးတွေအနှဲငယ်လေးနူးပြီးတော့လိုချင်တဲ့အနေအထားရောက်ပြီဆိုမှကျွန်တော်တို့အရွက်ထည့်ပါမယ်။အရွက်ထည့်တဲ့အခါမှာကစွန်ရွက်ကလည်းမိထီတာနဲ့နွမ်းသွားတဲ့အတွက်ကြောင့်ခဏလေးထားပြီးတော့အပေါ်အောက်မှွေပြလိုက်တဲ့ဆိုရင်ပဲကစွန်ရွက်ကကျက်ပြီဖြစ်ပါတယ်။ဒီဟင်းနေရာဘာနဲ့သွားတူလဲဆိုတော့ငပိကျက်စားတဲ့အရာသာအနှဲငယ်ဆင်ပေမဲ့ဒီငြိုသီးစိတ်နှမျိုးပါတဲ့အတွက်ကြောင့်ငြိုသီးတဲ့မှွေနဲ့ကလည်းဒီဟင်းကိုပို့ပြီးတော့စားကောင်းစေတာဖြစ်ပါတယ်။တေချာရတော့ကျွန်တော်တို့ပုံမှန်စားနေကြကစွန်ရွက်ကျော်နဲ့တမူထူကြပြီးတော့ထမင်းတော်ကမိန်စေတဲ့ဟင်းလေးတစ်ခွက်လည်းဖြစ်ပါတယ်အရွက်တွေနွမ်းသွားပြီးတော့လူချင်းတဲ့အနေထားရပြီဆိုရင်အရသာရှိတဲ့ကစွန်ရွက်အဆက်ကျော်ကိုသုံးဆောင်လာမည်ဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငင်းကြားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်တက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးသားပါအောင်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုလောလောဆယ် Facebook ပေါ်မှာလုံးဝမတင်သေးပါဘူး။ဒါကြောင့်ကျွန်တော်ဗီဒီယိုအစ်တင်တိုင်းတည်ရဖို့အတွက် D
ီ YouTube မှာရှိတဲ့ဘေးနားအခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါခင်ဗျာ။ဒါမှဗီဒီယိုတစ်တင်တိုင်းတင်ငယ်ချင်းတို့ကိုအကြောင်းကြားမှာဖြစ်ပါတယ်။တင်ငယ်ချင်းအားလုံးကျန်းမာပျော်ရွှင်ကြပါစေ။ Bye bye.